ငယ်ချင်းတို့အားလုံးမင်္ဂလာပါကျွန်တော်အခုပြောပြပေးမှာကငယ်ချင်းတို့ရဲ့ Messenger မှာ Raindon Tan အကြောင်းလေးတွေပါကျွန်တော်တို့ပထမဆုံး Messenger ကိုတွားမယ်နော် Messenger တွားပြီးတဲ့ကျွန်တော်တို့ဒီဘက်ကဘယ်ဘက်အပေါ်ဆုံးတောင်းမှရှိတဲ့ကိုယ့်ရဲ့ logo ပုံလေးကိုနှိပ်မယ်နော်ကိုယ့်အကောင့် logo ပုံလေးကိုနှိပ်မယ်နှိပ်မယ်ကျွန်တော်တို့အပေါ်နဲ့ဆွဲလိုက်မယ်အပေါ်ဆုံးရတဲ့ကျွန်တော်တို့ဒီဘက်က Location Nobody ไอ้ชิ้นซาวด์ส่วนเนี่ยเนี่ยเนาะจนเราอยากทอดไปมาเนาะไอ้เนี่ยเนี่ยเราเนี่ยดีมั้ยเรนโดสว่าเลยใช่เนาะเรนโดเมสเซนเจอร์ก็ใช่อ่อโซมาใช่เนาะแล้วไหนมั้ยเนาะไอ้เนี่ยเนี่ยเนี่ยเราเนี่ยอาจารย์ใส่ใจเปียงได้มาเนาะเราพ่นไปมาเนาะทีเนี้ยแล้วเราเนี่ยท้านี่จะเมสเซนเจอร์พ่นมาขอได้อาจารย์ป่ะเนาะกูแจ้งได้อาจารย์เนี่ยแท้เลยเปียงได้นะရှိပါတော့ဒီနေ့ကျွန်တော်အလုံးဆင်ပြေကြပါစေနော်ကျွန်တော် channel လေးကိုလည်း like subscribe လုပ်ပေးပါလို့တောင်းဆိုပါတယ်ခင်ဗျာ